မင်္ဂလာပါရှင်2022ခုနှစ်မေလ9ရက်နေ့အတွက်မိုးလေဝသနဲ့ဇလဗေဒသတင်းများကိုနေပြီးတော့မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုအစီအစဉ်မှာထုတ်ပြန်ကြေညာပါမယ်ရှင်လွန်ခဲ့တဲ့24နှစ်တုန်းကဖြစ်ပေါ်ခဲ့တဲ့နေ့အပူချိန်ချိန်တွေများမှာကချင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာမေလရဲ့ပုံမှန်ပူချိန်တို့ထက်1ဒီဂရီဆက်စီရပိုခဲ့ပြီးချင်းပြည်နယ်မန္တလေးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်တောင်ပိုင်းတို့မှာမေလာရဲ့ပုံမှန်ပူချိန်တို့အောင်1ဒီဂရီဆက်စီယံကယားပြည်နယ်မှာမေလာရဲ့ပုံမှန်ပူချိန်အောင်3ဒီဂရီဆက်စီယံနဲ့ရှမ်းပြည်နယ်အရှေ့ပိုင်းမှာမေလာရဲ့ပုံမှန်ပူချိန်အောင်5ဒီဂရီဆက်စီယံရောင်းခဲ့ကာကျန်တိုင်းဒေသကြီးနဲ့ပြည်နယ်များမှာတော့မေလာရဲ့ပုံမှန်ပူချိန်ခန့်သာရှိခဲ့ပါတယ်မြို့အလိုက်ထူကြတဲ့နေပူချိန်များမှာ6မြို့မှာ52ဒီဂရီဆက်စီယံအမ်မြို့ဆောင်းတုံမျိုးနဲ့ညောင်လေးပင်မျိုးတို့မှာ40ဒီဂရီဆက်စီယက်စီနဲ့လိုင်တက်မျိုးမကွေးမျိုးကျောက်တော်မျိုးနဲ့ဖအံမျိုးတို့မှာ39ဒီဂရီဆက်စီယက်စီတို့ဖြစ်ကြပါတယ်။မှတ်သားဖွယ်ရာမွေးချိန်များမှာဖအံမျိုးမှာ 2.8 လေးလမ်းမှာကွန်းချံကုန်းမျိုးမှာ 2.3 နဲ့လမ်းမှာနေပြီးတော့ဩရရသီတိမျိုးနဲ့မှာ 1.53 လမ်းမှာပြင်းဦးတော်မျိုးနဲ့ဖြုံးမျိုးတို့မှာ 1.53 ညလမ်းမှာစီခရမ်းမြို့နယ်ဒဝဲမြို့တို့မှာ 1.41 လမ်းမစီပောင်မြို့မှာ 1.34 လမ်းမနဲ့မော်လမြိုင်မြို့နယ်ကော့တောင်းမြို့တို့မှာ 1.33 ညလမ်းမစီတို့ဖြစ်ကြပါတယ်ဒီကနေ့နဲ့လည်းတနားရွယ်အချိန်မိုးလေဝသဂျိုလူမှာဖမ်းယူရရှိတဲ့ပုံအရမင်္ဂလာမင်းလေးတို့မြောက်ပိုင်းမှာတင်ရနေငယ်မှာတင်အတင်တင်ဖြစ်ရနေပြီကပ်ပလီပင်လယ်ပင်နယ်ကျန်မင်္ဂလာပင်လယ်တို့မှာတင်ထူထပ်နေပါတယ်မြန်မာနိုင်ငံပေါ်မှာကတော့မြန်မာနိုင်ငံအောက်ပိုင်းဒေသတွေမှာတိမ်ထူထပ်နေပြီးကျန်ဒေသတွေမှာတိမ်အထင်တွေမှာတိမ်ထူထပ်နေတာကိုတွေ့ရပါတယ်ဒီကနေ့မြေပြင်မလို့ဝသားအခြေအနေပြပုံအရမြန်မာနိုင်ငံတောင်ပိုင်းဒေသတွေမှာလေပြင်းညှော်နေနေပါတယ်အခုဆက်လက်ပြီးမင်္ဂလာပင်လယ်အော်အခြေအနေများကိုတင်ပြပါမယ်ရှင်အောက်ကောင်းတဲ့လေပြင်းနဲ့ရဝင်းအခြေအနေဒီကနေ့မြန်မာစံတော်ချိန်7:30နာရီအချိန်တိုင်းထွက်ကြများအရာမင်္ဂလာပင်လယ်အော်ရှေ့တောင်ပိုင်းနဲ့ရင်းနှင်းဆက်ဆက်လျက်ရှိတဲ့ကပလီပင်လယ်ပြင်တောင်ပိုင်းတို့မှာဖြစ်ပေါ်နေတဲ့အာကောင်နဲ့လေပြင်းနဲ့ရဝင်းဟာဆက်လက်တည်ရှိနေပါတယ်။မင်္ဂလာပင်လယ်အော်အချိန်မှာမင်္ဂလာပင်လယ်အော်မြောက်ပိုင်းမှာတင်ရနေငယ်မှာတင်ရအတင်တင်ဖြစ်ရနေပြီးကပလီပင်လယ်ပြင်နဲ့ကျန်မင်္ဂလာပင်လယ်အော်တို့မှာတင်ထူထပ်နေပါတယ်။မြန်မာပင်လယ်ပြင်မှာမြဝကျွန်းပေါ်မုံတမခွေမွန်တနင်းဆိုင်ကင်မရာတရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာတစ်ခါတည်းရန်မိုးသက်လေပြင်းများကြာရောက်ပြီးလှိုင်ကျနေပါတယ်။မိုးသက်လေပြင်းကြစဉ်ရေပြင်းမြေပြင်းလေဟာတနာယူ35မိုင်မှမိုင်40အထိတိုက်ခတ်နိုင်ပါတယ်။ကျန်မြမပင်လေပြင်းမှာလှိုင်အထင်တင်ရှိပါမယ်။လှိုင်မြမမြဝကျွန်းပေါ်မုတ်တမခွေမွန်တနင်းဆိုင်ကင်မရာတစ်ချောင်းနဲ့ကမ်းလွန်ပင်လေပြင်းတို့မှာ10ပေမှ10ပေကန်နဲ့ရခိုင်ကင်မရာတစ်ချောင်းနဲ့ကမ်းလွန်ပင်လေပြင်းတို့မှာ9ပေမှ10ပေကန်ရှိနိုင်ပါတယ်။အနက်ဖြန်နနက်အထိခန့်မှန်းချက်များအနည်းငယ်ကတော့အေရီတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးကယားပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာနှံပြရှမ်းပြည်နယ်တောင်ပိုင်းရှေ့ပိုင်းကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာစိတ်စိတ်မန္တလေးတိုင်းဒေသကြီးနေပြည်တော်နဲ့ပဲခူးတိုင်းဒေသကြီးတို့မှာနေရာကျကျနဲ့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးချင်းပြည်နယ်ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးနဲ့ရှမ်းပြည်နယ်မြောက်ပိုင်းတို့မှာနေရာကွက်ကြားမိုးထစ်ချုံရွာပါမယ်အခုဆက်လက်ပြီးအနောက်ပြန်အတွဲတိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများအလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒအခက်မှန်းချက်များကိုတင်ပြပါမယ်ရှင်
ี่บีโร่เนี่ยดีด้วยด้วยมันเป็นยังไงทีโอเลว่าตาเชนี่แค่ไม่จะมาเนี่ยกว่าจะมุดเข้าอยู่แบบนี้มีสมุจิมาต้องจะเข้าดีกรีเซลเซียสก็จะคุณดีกรีพาร์ไฮเน่ในสมุจิมาน่าจะเลือดดีกรีเซลเซียสคุณน่าจะงาดีกรีพาร์ไฮโดชินายมาเลยเชียงกงยูเนี่ยดีด้วยด้วยมันเป็นยังไงทีโอเลว่าตาเชนี่แค่ไม่จะมาเลยเนี่ยกว่าจะมุดเข้าอยู่แบบนี้มีสมุจิมาต้องใส่งาดีกรีเซลเซียสก็จะงาดีกรีพาร์ไฮเน่ในสมุจิมาน่าจะงาดีกรีเซลเซียสคุณน่าจะคุณดีกรีพาร์ไฮโดชินายมาเลยมันจะเล่นมีแนวนี้ด้วยด้วยมันเป็นยังไงทีโอเลว่าตาเชนี่แค่ไม่จะมาเนี่ยกว่าจะมุดเข้าอยู่ในมาเลยมีสมุจิมาต้องใช้6ดีกรีเซลเซียสก็จะคุณดีกรีพาร์ไฮเน่ในสมุจิมา26ดีกรีเซลเซียสคุณ29ดีกรีพาร์ไฮโดชินายมาเลยน้องเนี่ยด้วยแค่แม้จะมีอันนี้ก็ร้องมันต้องเล่นได้ตาจีในบีโร่ภาคไร้ได้ตาจีเชียงไร้ได้ตาจีเอียรีได้ตาจีแต่ในไหนได้ตาจีเชียงบีเน่เกย์บีเน่เน่ม้วนบีเน่รู้มาโมโปลาในมาเลยอาเก่าเน่เลพี่เน่ยังวันเชียงเน่ที่กันนี่มีมังสันโอเจสันเน่ต้องในไหนเชียงได้ทอดจำยายาถึงกันแล้วไปเลยโอชิดาไม่เน่เชียงเน่สัสเลียชิดเน่กับลีบเน่เป็นดาวไม่หนุ่มมาพี่บอลเน่เด้อาการเนี่ยเลพี่เนี่ยยังไงฮะสั่นเลยดิฉันไปเลยแล้วสบายอาการเนี่ยเลพี่เนี่ยยังไงฮะน้ำยาพัดตัวยูชาไหนบีน้ำเช้าไหนยาจวนเพิ่งลาไปเลยโอชิดาไม่ไหนมองไหนเงียบพี่ตัวละก็เชี่ยงงานหลานทางนั่นเสนียนียันนี่ไปมาเพิ่งลาไปเลยโอชิเลยไปไหนสั่งกระโหลกมองไหนพี่ตัวละก็ผู้มัวกังหลานไหนบีน้ำยาพัดตัวสั่นเลยยูชาก็เชี่ยงงานหลานทางนั่นเสนียนีมาเพิ่งลาไปเลยโอ้น้าเลยไปเนี่ยยินเห็นสัสเรียชีเลยเพิ่งลาไปเลยโอ้น้ำยาไปเอ็งนี่อะไรแกเอ็งทำอะไรน้ำยาไปแกล่ะอะไรต่างแกเจอตัวยาวชิไหนบีน้าเชื่อมยาวตัวกุยกาเพิ่งลาไปเลยโอ้น้ำยาไปเอ็งนี่อะไรแกอะไรต่างแกล่ะตัวยาวชิไหนเนี่ยลูกขมันยาบาร์เลยรีเบนโนโซเจสว่าก่อนเนี่ยเลพี่เนี่ยยังวันยังเช่นเจ้าที่กันเนี่ยเนี่ยเลยมาสันเนี่ยงานหลานนั่งทางนั่งเสนียเนี่ยจ้าในบีโร่นั่นแหละนั่นเดต้าจีมาคุยนั่นเดต้าจีมาโก้นั่นเดต้าจีเชียงโก้นั่นเดต้าจีเอียวรีนั่นเดต้าจีเชียงบีเน่เชียงบีเน่รักใครบีเน่เกย์บีเน่เน่ม้วนบีเน่รู้มาเนียสิสิมาเนียแนบยานเน่เจนได้เดต้าจีเนบีเน่รู้มาเนียเจเจมุดเฉยยานังกาชดเดต้ามีมาเดต้าไลเน่เนียกวาดบีมูจีไลมาเน่ยี่ม้าเกย์เรนเดชาวเน่แกนรู้เป็นเลบีรู้มาတခါတည်းရမိုးသက်လေးပြင်းများကြာရောက်ပြီးလိုင်းကြည့်နိုင်ပါလေမိုးသက်လေးပြင်းကြစဉ်ရေပြင်းမြေပြင်းလေးဟာတဏှာရို35မိုင်မှမိုင်40အထိတိုက်ခတ်နိုင်ပါလေလိုင်းမြေမှာမြမကန်ရင်တစ်ချောင်းနဲ့ကန်လွန်ပင်လေးပြင်းတို့မှာရှစ်ပေမှ10ပေကန်ရှိနိုင်ပါလေအစမြူတန်တို့ဖြစ်ပါ၍အာကောင်နဲ့လေပြင်းနဲ့ရဝင်းရဲ့အချိန်ကြောင်းမိုးရွာသွင်းခြင်းနဲ့အတူလေပြင်းတိုက်ခတ်ခြင်းမိုးထစ်ချုံခြင်းများဖြစ်ပေါ်နိုင်မှသဖြင့်ကျိုးရင်သတိပြုနေထိုင်ကြပါရန်နဲ့ပြည်တော်လေးကြောင့်ပြန်တန်းရေမြမကံရံတချောင်းနဲ့ကံလွန်ပင်လည်းပြင်တို့ရှိကံဒီကံဝေငါဖန်ရေရင်များသင်မမအနေဖြင့်လဲကျိုးရင်သတိပြုနိုင်မှရန်အတိပေးနှုတ်ဆော်ပါတယ်အခုတင်ပြခဲ့တာကတော့ဒီကနေ့မွန်းလွန်းနှစ်နာရီချိန်ထုတ်ပြန်တဲ့မိုးလေဝသနဲ့ဇလဗိဒသတင်းများပဲဖြစ်ပါတယ်ကိုယ်စိတ်နှစ်ဖြာစမ်းမချမ်းသာကြပါစေရှင်